ရရှိရနော်။ပေါင်ပြီးနာမှာတာယာမြဲနေရှိနေမယ်ဟုတ်ပြီလား။နော်။တာယာတို့ကြိတ်ကိုသွားကြည့်အောင်လေ။ခုချိန်မှာတာယာတို့သူအပိမဖြစ်မှာမဟုတ်ဘူး။ဒီကဟန်နီကိုကိုယ်ကကိစ္စပြောလိုက်တော့မယ်။ကျေအားတောင်းမမယူဆိုရင်ရော။တော်တော်ပဲငါနဲ့သူ့ကိုချစ်သူဖြစ်စေချင်တာပါ။ကျေအား။ကောက်တစ်ခုပြော။ဘာဖြစ်နေလဲ။ဟဲ့ကောက်တစ်ခုပြောလို့ပြပါလာမလဲဆိုအောင်တော့ဘွားတိပီးသားပေါ့နော်ဘာဖြစ်လို့ဆိုတော့ဘွားလဲပရိသတ်တယောက်အနေနဲ့ဖြစ်ခဲ့မယ်ဆိုရင်ဒီတာယာဆိုရဲကောင်မလေးတယောက်ကိုအသေးရားပြီးတော့ရမ်းအောင်ရမ်းအောင်ရမ်းအောင်လို့ဘယ်လိုပြောမလဲမုံမိမှာပေါ့နော်ဘာဖြစ်လို့ဆိုလဲဒီကားကို edit လုပ်တဲ့ editor ရှိရယ်ပေါ့နော်သူဆိုလို့ရှိရင်ပြောရယ်ပေါ့အစာပို့လာရယ်ပေါ့ edit လုပ်ရင်လည်းတော့ဘောအရန်မုံမိသွားပြီတို့အမြင်ကတ်သွားပြီတို့ဒါဆိုလို့ရှိရင်က character ဝင်တယ်ပေါ့အရင်မိုက်တာပေါ့အဝတ်စားပိုင်းရောပြီးတော့သူ post တွေပါပြီးတဲ့ပုံစံမျိုးရောသူသွားနေတယ်သူ့ရဲ့အဲလမ်းကကြတော့ဟိုတခြားလူတွေနဲ့မတူဘူးပေါ့နော်ဘွားအဲ့လိုလေးမြင်မိရယ်ပေါ့အားကြောင့်မို့လဲသူဟာသူများတွေကြားထဲမှာပို့ပြီးတော့ twin နေတာပေါ့ဟုတ်လာပါမှာဟုတ်အားလုံးပဲမင်္ဂလာပါနော်ဘွားဒီစိတ်ကျိုးစရာဆိုရဲဒီ series မှာပေါ့နော်တာယာဆိုရဲကောင်မလေးနေရာနေပြီးတော့ပြုဆောင်ထားတာပါဟုတ်အဲဒီထဲမှာတော့ဟိုနော်ဘွားကုနိုင်ကလည်းတာယာဆိုရင်တာယာဆိုရဲကောင်မလေးကိုဆိုရင်လုတ်ချင်မှာပေါ့အဲ့တော့ဒီကားကတော့နော်ဘွားရိုက်ဖူးသမျှကားထဲမှာမှာပရိသတ်တွေမုန်းမဲ့ character မျိုးပေါ့နော်အဲ့လိုစိုးရယ်ပေါ့ဘလောက်တရားဆိုတော့အသေးရစရာကောင်ဆိုးထားတာအဲပြီးတော့ဒီထဲမှာပါတာလည်းအဲကောင်မလေးရဲ့အသေးနှလုံးရှင်းတင်ထူးနဲ့နေရှိုင်းဆိုတော့ပို့ပြီးတော့တော့ဘောဒီကားကြည့်ပြီးွားရင်တော့အရင်မြေကတ်သွားမှချင်ပါတယ်ဆိုရင်နာထက်လေအကယ်၍သူတို့ကသာတာယာကာရက်တာနဲ့တော့ဘောဟာတော့ဘောမြေကတ်စရာအရင်ဆိုးရယ်ဆိုလို့မြင်သွားလို့ရှင်ဒါတော့ဘောကဒီကာရက်တာကိုအကောင်းဆုံးလုပ်နိုင်ခဲ့လို့ပေါ့နော်ဆိုတော့အဓိကတော့နော်ဘောရောကာရက်တာတစ်ခုပေါ်မှာဘယ်လောက်ထိလုံနိုင်လဲကြတော့ပရိသတ်တေးစီကပြန်ပြီးတော့ feedback ကိုနားထောင်ရတာပေါ့ဒီကာရက်တာကဘာမှမပြောဘူးဟုတ်ကဲ့ပထမအောင်ဆုံးပါဟုတ်ပရိသတ်စီကတော့နော်ဘောရိုက်နေမရိုက်ခင်ရောရိုက်နေရင်ရောရိုက်ပြီးသွားတဲ့အချိန်မှာရောကနော်ဘောပရိသတ်စီကဘာလာမလဲဆိုအောင်နော်ဘောတိပီးသားပေါ့နော်ဘာဖြစ်လို့ဆိုနော်ဘောလဲပရိသတ်တယောက်အနေနဲ့ဖြစ်ခဲ့မယ်ဆိုရင်ဒီတာယာဆိုရဲကောင်မလေးတယောက်ကိုအသေးရားပြီးတော့ရမ်းအောင်ရောင်းအရောင်းလို့ဘယ်လိုပြောမလဲမုံမိမှာပေါ့နော်ဘာဖြစ်လဲဆိုလေဒီကားကို edit လုပ်တဲ့ editor ရှိရယ်ပေါ့နော်သူဆိုလို့ရှိရင်ပြောရယ်ပေါ့အစာပို့လာရယ်ပေါ့ edit လုပ်ရင်လည်းတော့ဘောအရန်မုံမိသွားပြီတို့အမြင်ကတ်သွားပြီတို့ဒါဆိုလို့ရှိရင်က character ဝင်တယ်ပေါ့ဟိုဒါကတော့ခဏပါပဲဒီ series လေးထုတ်လွှင့်နေတဲ့ကာလမှာတော့ပဲပြည်သက်တရားအာစိတ်ဆိုးကြမှာပေါ့လေခုနကတော့ပြောသလိုပါတဲ့သူကလည်းတကယ်ကိုကမလေးတွေအရင်သဘောကျတဲ့ရှင်းတင်တူနဲ့နေဆိုင်ဖြစ်နေတဲ့ခါကျတော့ပို့ပြီးတော့ကိုမှဖြစ်အောင်ပါပေါ့နော်ဆိုတော့အာဒီ character ကိုဘာဖြစ်လို့တော့ဘောကလက်ခံရိုက်ခုပြစ်လဲဆိုတော့ဟိုကိုရိုက်နေကြ character နဲ့လည်းပွဲထွက်ခြင်းနဲ့ပေါ့နော်ပြီးတော့နော်ဘောကိုလည်းဒီ character တွေကနေပြီးတော့ဒီ character ကိုယုံကြည်ကြည်လာပေးတယ်ပေါ့ဒီကတော့ဒီကိုအဆင်ပြေတယ်ကိုလုံနိုင်တဲ့ character တွေမှာပဲနေနေရမျိုးမဟုတ်ပဲနဲ့နောက်ထပ်တစ်ဆင့်ပေါ့အဲ့လိုမျိုးလုံကြည့်ချင်တဲ့အတွက်တော့ဘောလက်ခံမျိုးရခုဖြစ်သွားတာပေါ့ဟုတ်ကန်းချီရတော့တော့ဘောကဟို series တစ်ခါပြီးရင်တစ်ခါလောက်တော့အမြဲတမ်းရောက်ဖြစ်တယ်ပေါ့ဒါပေမဲ့အဲ့ပုံတွေကတော့လွန်ခဲ့တဲ့တစ်နှစ်လောက်ကသွားရတဲ့ပုံတွေပါဟုတ်အော်ဟုတ်ဟိုဒီနေ့ကကြာလဲ personally လဲသိရတော့ဘောကိုနိုင်ကလဲသူ့ရဲ့ပရိသတ်ပေါ့နော်ဟောမြန်မာပြည်မှာဆိုလို့ရှိရင်တော့ဘောက moderate ထဲမှာဆိုမှ on sign ကြိုက်တယ်မှ sign လူကြိုက်တယ်မှ key မှကြိုက်တယ်ပြီးတော့ d ပေါ့နော်ဟောသူ့ရဲ့တချို့ပုံလေးဆိုတော့ဘောသူနဲ့ပြင်မှာတွေ့ရင်လဲပြောဖြစ်တယ်ပေါ့ဟောသဘောကျတယ်ပေါ့နော်သူ့အရဲ့အမောင်းပြီးတော့သူ့ရဲ့အရင် photogenic အရင်ဖြစ်တဲ့သူ့ရဲ့မျက်နှာပေါ့နော်ဆိုတော့သူ့ပုံစံလေးကသူများနဲ့လဲမတူတော့လေသဘောကျတာဟုတ်အရင်မိုက်တာပေါ့အဝတ်စားပိုင်းရောပြီးတော့သူ post တွေပါပြီးတဲ့ပုံစံမျိုးရောသူသွားနေတယ်သူ့ရဲ့အဲလမ်းကကြတော့ဟိုတခြားလူတွေနဲ့မတူဘောနော်ဘွားအဲ့လိုလေးမြင်မိရယ်ပေါ့အားကြောင့်မို့လဲသူဟာသူများတွေကြားထဲမှာပို့ပြီးတော့ twin နေတာပေါ့ဟုတ်အဲ့ဒါတော့ဟိုဘယ်လိုပြောရမလဲပြိုင်ပွဲဆိုတဲ့သဘောတဘာဝကတော့လေသူ့ရဲ့စီမင်းစီကဲနဲ့ကန့်ညီတဲ့သူတကယ်လုံနိုင်တဲ့သူကိုပြီးတော့ပြိုင်ပွဲနေ့မှာမှသူတို့ question and answer တွေပါတယ်လဲပါသေးရယ်ဆိုတော့နော်ဘောအနေနဲ့ကတော့ကိုသဘောကျတဲ့သူတော့အကောင်းဆုံး support ပေးသွားမယ်သူ့အတွက်လည်းအကောင်းဆုံးဆုတောင်းပေးနေပါပါဟုတ်မရှိခဲ့ဘူးရှင်တော့ဘွားအဲမော်ရယ်ရှိုးရှောက်ရတာကိုလည်းသဘောမကျအောင်သဘောမကျအောင်ဆိုတာတော့ဘောကိုခုလीတော့ဘောအရင်အမအောင်တော့ပုံစံနဲ့ကြတော့
မလိုက်ဖက်ဘူးတော့ဟောထင်တယ်ပေါ့နော်အဲ့အတွက်ကြောင့်မို့လို့ကွာအဲ့ဖက်ကတော့ဝါဒနာလည်းမပါခဲ့ဘူးပေါ့အမဟုတ်ပါဘူးစင်းစုကတော့အရင်တော့ကြောက်ကောင်းကြောက်ပါလိမ့်မယ်အခုဆိုလို့ရှိရင်တော့ဟိုတခါမပေါက်စီပေါ့နော်မအီတောင်ပြောမှုရယ်ပေါ့နော်အရင်ကဆိုတော့ဘောလဲဟိုကမှရင်ကြောက်ခဲ့ရပေါ့ဒါပေမဲ့ဘဝမှာပေါ့နော်ဒီတက်ရွယ်ရပြင်မရနိုင်ဘူးဆိုတော့ကိုယ့်ရဲ့ဒီတက်ရွယ်မှာငါတို့ဒီလိုခန္ဓာကိုယ်လေးရခဲ့ပါလားရှိခဲ့ပါလားဆိုတဲ့ဟာကိုမတန်းတင်တဲ့သဘောအနေနဲ့ဟိုရိုက်ကူးရတာမျိုးလေးတွေရှိရယ်ပေါ့နော်ဆိုတော့ဟိုလိုမျိုးကြီးကြောက်တာမျိုးမကြိုက်တာမျိုးတော့မရှိပါဘူးဘဝဒီတိုင်းတော့လူရှိဆိုလမ်းမလျှောက်ရရဆွင်းဆွနဲ့ဆိုအိမ်သားဘဲမောက်ရောက်တော့မှာမဟုတ်ဟုတ်ဟိုဖြစ်တယ်မတင်ဖြစ်တာပါဟုတ်ကိုဗီဒီယိုရှိတယ်ကိုဗီဒီယိုရှိတယ်အမြဲတမ်းကိုကိုကိုယုံကြည်မှုရှိသေးတဲ့အဝတ်အစားတွေပဲတော့ဖော်ရွေးပြီးဖို့ဖြစ်ပါတယ်ကိုခဏကိုအကျိုးစားနဲ့လိုက်တဲ့ဟာမျိုးလေးတွေယူပဲရွေးပြီးဖို့ဖြစ်တယ်ဆိုတော့ဝတ်စုံတစ်စုံမဝတ်ခင်လည်းတော့အမြဲတမ်းဖြစ်ရပေါ့နော်ကိုကိုကိုယုံကြည်မှုပေးနိုင်တဲ့ဝတ်စုံမျိုးကပဲအဲကိုရဲ့စိတ်ကိုလုံခြုံမှုပေးနိုင်တာပေါ့နော်အဲ့တော့မဝတ်ခင်တော့ဖော်တေချာလေးတော့ကိုနဲ့လိုက်မလိုက်တေချာလေးရွေးချက်ပါတယ်ဟုတ်အရင်ကတော့စားလို့စားလိုက်မဝခဲ့ဘူးပေါ့နော်ဒါပေမဲ့အသက်အရွယ်တခုရလာတဲ့ခါမှာတော့စားရင်စားသလိုမျိုးလေးတော့တည်တာလာတယ်။နော်ဘွားကတော့ဘာဖြစ်လို့ဟိုဝမှကြောက်တာလဲဝတာမကြိုက်တာလဲဆိုတော့နော်ဘွားရဲ့ပုံစံနဲ့နော်ဘွားရဲ့မျက်နှာရှိပ်နဲ့ခန္ဓာကိုယ်ထွားတာနဲ့မလိုက်ဘူးနော်ဘွားခံစားလို့ပါ။နော်ဘွားရဲ့မျိုးရိုးတွေအကုန်လုံးကလည်းအကြီးကြီးပဲပေါ့နော်ပြပြဖြိုးဖြိုးလေးတွေနဲ့ဒါပေမဲ့နော်ဘောတယောက်တည်းပဲအဲ့လိုမျိုးဖြစ်တာနဲ့နော်ဘောငငယ်လေးကလေးကလည်းပိန်တာနေပေါ့နော်ဘောဒီခန္ဓာကိုယ်သဘောကျသွားတာပြီးတော့နော်ဘောကအဲ့လိုပိန်သေးပြီးတော့အဲ့လိုအဝတ်အစားရွေးရတာအရန်ခေါင်းမစားရဘူးပေါ့နော်အဲ့လိုလဲခံစားရပြီးတော့ကိုအရန်လွတ်လွတ်လပ်လပ်ပေါ့ပါပါရှိရလို့ခံစားရတယ်ပေါ့နော်နောက်တစ်ခုကကြောင်းနော်ဘွား walk out လဲအဲလုတ်ဖြစ်တယ် walk out လုတ်တယ်ဆိုတာလဲတခြားတော့မဟုတ်ဘူးပေါ့နော်နော်ဘွားစားချင်တာတွေကိုစားရအောင်ပေါ့ရိုက်တဲ့နယ်ပဲပြောတာပါဒါကတော့ကိုခန့်ယူချက်နဲ့ကိုပေါ့ကိုကတော့သူပြောတဲ့ဟာနားထောင်ကြည့်တော့အော်ဟောဟုတ်တော့ဟုတ်တော့လေဟုတ်တာပဲဟိုဘသူ့အမပြရလဲမဟုတ်ဘောเนาะဟိုတနေ့နေ့တစ်ချိန်ချင်းကိုသားသမီးဒီကိုမြီးတွေကိုအဲဖွားတော့ဒီတွေမှာဒီလိုခဏကိုလေးရခဲ့တယ်ပေါ့ဒါကတော့မပေါ့စီပြောပြခဲ့တာပေါ့เนาะဆိုတာနဲ့အော်အင်မောအဲအဲ့လိုမျိုး idea လေးရသွားတာပေါ့ဟုတ်ခုနပြောသလိုပါပဲမတိုင်းပြောရင်တော့ပြင်းတဲ့ထဲမှာလည်းပါပါတယ်ဒါပေမဲ့တော့ဘုရားအစားတောက်မှတ်တယ်အိတ်မှတ်တယ်အဲ့တော့ကိုစားချင်တာတွေမစားရတာအိတ်ရတော့ဒီအလုံးလုံးရင်တော့အိတ်ရတော့မဝဘူးပေါ့နော်ဆိုတော့အစားကိုအရန်ကြိုက်တဲ့အတွက်ကြောင့်မလို့အစားကိုကိုစားချင်တဲ့အချိန်မှာစားချင်တဲ့လောက်စားရအောင်လို့တော့ဘုရားဂျင်းကိုတွဲပြီးတော့မှစော်တာဘာဖြစ်လို့လဲဆိုတော့တက်ရွတ်တစ်ခုရောက်လာတဲ့အချိန်ခုနကတော့ပြောသလိုပဲစားရင်စားတဲ့လောက်ဝလာမယ်ဟိုခဏကိုကတက်ရွတ်တစ်ခုရောက်လို့ရှင်မတူတော့ဘူးပေါ့နော်ဆိုတော့အဲ့ဒီဟာကိုတော့ဘုရားကြိုပြီးတော့ကာကွယ်ထားတဲ့သဘောပါပဲဟုတ်ကဲအားလုံးကျေးဇူးတင်ပါတယ်ဒီနေ့ကတော့တော့ဖော်ရိုစိတ်ကျိုးစီရမနေ့ပြန်ဆိုလို့ရှိရင် M channel မှာစပြီးတော့ပြသပါတော့မယ်ပေါ့နော်ဆိုတော့ဒီကားလေးကကြတော့တော့ဖော်ရဲ့ရှင်းတင်ထူရဲ့နေချာရဲ့ခင်ရဲ့ဒီတင်ရဲ့ပြီးတော့တခြားနယ်ပယ်ကနေတကယ့်ကိုဟိုနေရာတစ်ခုရနေတဲ့လူငယ်တွေပေါ့နော်ပရိသတ်တွေလည်းတိပီးသားလူတွေအများကြီးတကယ်စူးစမ်းပြီးတော့ပုံဖော်ထားကြတယ်ပေါ့နော်ဆိုတော့ဒီကားလေးကိုအားပေးကြပါအောင်တေချာတာကတော့တော့ဖော်ကိုဒီကားထဲမှာမမြင်ဘူးတဲ့ character နဲ့မြင်ရမှာဆိုတော့စိတ်ထိန်ပြီးတော့ကြည့်ကြပါလို့မှတင်ပါရှင်ကျေးဇူးပါဟာကျေးဇူးပါ